这尾巴了，这鸡也这尾巴。嗯。哈哈哈哈哈哈！这鸡也这尾高了吧？这鸡在哪买的？这鸡在哪买的？这鸡在哪买的？这鸡在哪哪里呀？哎，这鸡十倍，这倍了腊八味了，这鸡这倍。看你家那块。给腊肉吧，妈个的。我可能这条白鱼给我宰了吧。后面去了，这条。马上来围观一条。那就这个五十六分钟。这闹着，刚录音没听，刚也。我们讲呢？来过来吧。好，好。讲我不讲。对面啊。对面啊。不叫讲话。过两个。过两个。这爷爷弄回来。回来。回来。回吧的。来我吧。继续。前面就来。干了。给，完了吧？给鸡也得喂吧，路。给鸡吃喂啊。我的。那五吧，路得喂了。没干了，完了吧？这个肉羊肉，那不会是杀了一把？哈哈哈哈哈！他们没被定，没被来被定。真的杀呀！哎呦，对哦，不能这样，不能偷着嘞。不能这样，搞了我们。对，不能这样。啊，都是我有错吗？嘿嘿。给，没搞到完了吧？这边伢来一点吧，我俺两张，俺两个大伢子没多少，你伢不约着那不干嘛？牛哥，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 牛你弄啊！你弄，你讲了你讲，你不讲了，看了，你听，我把你把搞到了。给买三把鱼咯，然后再加嘞，都了吧？啊，你来呗，来呗。有，那你啥？昨天你送了吗？给，然后都了，牙齿多吧鱼咯？我一起过来。哎呀，我们十来岁的，给，来县里了吧？姑娘来了，姑娘来了，可以姑娘来了。来县里呢，估计没到。来来来，你要按照呀。来了，保电脑。老马的。three 了吧，路，哪个路吧 ？three， 该几路吧？罗，没也没去地方，喏，来，县里的估计没跑。哪个？来的，该几？那不会。那不会了。我一起问啊。高马的。啊，高马的，喏。来，对吧？买来对吧？大家嘞，我一千块钱带的。哟，好嘛嘞，对了吧？喏，那个了，对了吧？喂，弟哥！喂，弟哥！
ကနည်းနည်းတော့ဖေးပြတာလို့မတွေ့ရဘူးကိုကတော့ဒီလိုဖေးပြမတွေ့ရဘူးကဲအမှတ်ကတော့ဖိုးလက်ပါနန်းတို့ဘက်ကဖိုးပါကိုချေဝါတို့အမှတ်ရမရှိသေးပါဘူးနော်ဒီနေမဟုတ်လားကွာ။ဘယ်တိုင်းကပြောင်းနေတော့။ကြီးစီသူတယောက်ကြီးနဲ့ဟိုကျေးသူအများကြီးတင်ပါတယ်လို့။မကတော့ဖိုးလက်ပါ။ဟုတ်ပါတယ်ဖယ်ခိုင်းတာပြီးပါပြီနော်။နာဦးတိုက်ထားတယ်ကပလူတိုက်တယ်။ဝေးပါတယ်နော်။အမလက်ဖိုးပါ။မလက်ဖိုးပါကဲဝမ်ဖိုးပါမကတော့ကောင်းတယ်ကောင်းတယ်သွားဒါနီကတိတ်မကောင်းတော့ကိုမင်းကိုလွင်တယ်လမ်းကမကောင်းချစ်ကကိုကြီးကနည်းနည်းဖျော်လိုက်မင်းပြောတယ်နာဦးဘောပါလေတူခိုးပါအမှတ်ကတော့ဘယ်ရောက်ဒီကျမ်းပြတော့ဘိုးစင်းမမလုပ်နဲ့မတူခိုးပါပြောလေပြောလေအာဗလာအားနဲ့ပို့ကြည့်ရအောင်လေလို့လို့ဘုရားကဘုရားကဘာတော့နိုင်ပါလားလေးနေကြလေးအဲ့ဒါကလေးကပါနေတော့ကြည့်တိုက်ထားတယ်နာဦးတိုက်တယ်ဟောတက်တိုက်ထားတယ်တတိဖိုးပါအမကတော့3 4ပါဒါနဲ့တိတ်မကောင်းတော့လည်းကဒီနမလွှင့်တော့မကောင်းဘူးမတွေ့ရဘူးတွေ့ရတယ်ကြည်တော်ပဲနဲ့တို့ပါလေဆောက်ကိုကြီးနေလို့မကမရှိတူတော့တော့ရောက်ဘူးမင်းကဟိုးပါဒီနားလာလို့တော့လေတိုက်ရတယ်ကိုချင်းဝင်းအောင်တိုက်တယ်ကောင်းပါတယ်ဖိုး3ပါမှတ်ကတော့မှတ်ဖိုး3ပါမှတ်ဖိုး3ပါရေလာမင်္ဂလာပါလည်းပါရောင်းနေတာကလည်းကိုကိုကိုရောင်းနေလို့ဟုတ်လို့ကျေကဲမှတ်ကတော့ဖိုး3ပါနော်မှတ်ကြွားလိုက်ဘယ်မှာပါလားကိုကိုကြောင်ကြီးတိုက်မြုံမလားစင်ကလေးလည်းပါဘယ်မှာပါလဲကိုကြီးလဲဟာဘယ်မှာကိုကြီးကြီးပဲပါရင်လည်းရှင်းနေနေတော့ပါဘာလူနဲ့ကွယ်ပြောတာမကွယ်ပါဘူးကွယ်ရင်ပြောလေဒီရှစ်တို့လှုပ်ပါလားနိုင်ရတော့တိတ်မကောင်းဘူးရေငောင်းကဲမချုံလီမောင်းအောင်လိုင်းတိတ်မကောင်းတော့ကိုမျိုးကိုလွတ်နိုင်လိုင်းမကောင်းတော့ကဲဖိုက်3ပါတက်ဒီဘက်ကရသေးလားတဲ့ဟုတ်ကဲ့ရပါတယ်နော်ဟုတ်ရမှတ်ကဲဒီဘက်ရသေးလားတဲ့တက်ဒီဘက်ကရမယ်ဆိုကျွန်တော်ကောက်ကိုဖုံးဆက်လာကိုရဲကြာချက်ကောက်ကိုအမကတော့ကိုရနေပါကြီးကိုရဲအမကဖိုက်3ပါလို့ကဲ6 3ပါလို့အမသူတင်ကိုတင်ပြန်မပြန်ပြောမြန်ကိုရဲဟိုင်းပေးထားလို့ကဲဟိုင်းနာပေးပါနော်ကြာချစ်ရဲ့ကောက်လေးကိုဟိုင်းနာပေးပါလို့အော်ရပါအော်ရပါကြိုက်ဆိုပါအော်ရပါ3ပါဟိုရစီမပြောပါနဲ့လို့ဟောတယ်ပြောပါမယ်ပါပါရှင်ကဲပေါ်တက်ရိုဘက်38ပေါင်းနေပါလေနော်ဒီလိုရပါလေအောင်လေး38ဟုတ်ပါလေဝေးပါတယ် 7-3 ပါကဲအမှတ်ကတော့ 7-3 ပါ
ကာရဲရောလေဘာလို့လဲဟောမြတ်ငါပြီးပါတယ်ငါပြီးပါတယ်ငါပြီးပါကဲအဲ့3ပြေးသွားပါပြီနော်လိုင်းရဲ့ share လေးနဲ့ကူညီပေးကြပါဦးကဲကြာရှစ်တို့မဟုတ်ပါဘူးလည်းဦးကောက်ဘုန်းကြီးကိုရပါတယ်လို့ကိုကိုလည်းဦးတို့ကတော့ရှစ်မှတ်စရရှိတာလေနော်ကိုကဘလူးကတော့3မှတ်ပဲရပါလိမ့်မယ်ကိုမိုးတဲ့အေး140နှစ်အောင်မင်္ဂလာပါလိုင်းရှယ်လေးလုပ်ပြပါအောင်နော်ကြာကြည့်ဖဲပါတဲ့ကဲနန်းဦးစားပစ်ပါနော်ကောင်းပါတယ်နန်းဦးအမတ်တက်ပါတယ်နော်လက်တရီလက်နိုင်လက်တူလက်အမတ်ဘယ်ရတာတာ၄ဘာလို့ချောက်ကျုံအဖြစ်230တော့ဘယ်နှမဲကြီးပါလဲလက်အမကတော့လက်3ပါနော်ဒီလေးပြလင်းလာတာတော့အေးနော်လိုက်လုံးနေမင်းတို့ကအပ္ပတ်ချန်လာတယ်ဘယ်တော့သာမတော့ဘူးကြောက်ဘူးဘယ်တော့လိုက်တာဟုတ်တယ်နော်ရသာမတော့ဘူးလားတာတယ်ဘာလို့လဲဒီမှာသပင်းသပင်းညက်လိုက်တော့ဒီနေ့တပင်းညအမှတ်မှတ်ပါရောက်ပါလေ။ဟုတ်ပါတော့ကြာ။အရင်ကတော့ညလိုက်ပါလား။မဟုတ်ပါဘူး။ကျွန်တော်ကသမီးချင်းတုံးနေလားမသိဘူး။ကိုတက်တိုက်ထားတယ်။ကိုရှင်းဝင်းရောက်တိုက်တယ်။ထက်တိုက်တယ်။1 3ပါ။အမှတ်ကတော့အမှတ်1 3ပါ။နှစ်ပွဲဆက်ရတာပါနော်။5ပွဲ5တပွဲပါ။ကဲကျေးဇူးပါဒီတယောက်ချင်းစီရဲ့ကျေးဇူးအများကြီးတင်ပါတယ်လိုင်းရဲ့ချဲလေးနဲ့ကူညီပေးကြပါဦးကျေးဇူးပါနော်ပေါ်တက်တိုက်တယ်ကိုချေဝေးအောင်ပဲနန်းဦးကဘလူးတိုက်တယ်ဝေးပါတယ်လို့ดูตรีบาบะดูด้วยกะจีทีเปลี่ยนบีหอบบ่าเด้อกูเอ้ยだแม้เจียวโลโลไม่อยากได้วะเนาะโลนี่ลาแม้สร้าตรีดูบาลูกอแม่ก็รอเကဲကက်ကြီးနဲ့ကိုချွေးဝေးအောင်နဲ့ဘူယုံလည်းမသိပါဘူး။တော်တော်လေးသွားတော့တော်တော်လေးပြီးပြီလေ။မကတော့2ကက်ကြီး3ပါ။မှန်လေပြန်ပေးလေပါ။ပြန်လာတယ်ကြာလိုက်ရှိတယ်။မှန်လေပြန်ပါ။ရတာမြောက်တိုက်ရတဲ့ပေါ်တက်ကက်ကြီးပြန်တိုက်တယ်ပေါ်တက်ညနာကြောင်လိုက်ပါလေ။ဟောင်းဆိုတဲ့နေသားကိုရောက်ရှိလာပါပြီနော်။သမီးသားနံပါတ်တော့ရရှိသွားပါပြီလို့ကိုပေါ်တက်တို့ရရပါပါဒီနေ့ကဘေးနေတာပါဟုတ်နေရပါလဲဦးတောင်းပါလေအားပြေပြေပြေတောင်းတော့ခကိုကြီးနေလို့နားလဲအေးကြောင့်ဝတ်တော့ဝတ်တော့နည်းနည်းပဲဟိုဒီလိုနားလဲနည်းနည်းပဲပြေးပါမယ်ကဲ3ဟုတ်ပါလို့ဟုတ်ပါကတ်ကြီးထိပြန်ပြီတဲ့ကဲโคหอบบาอะไรอย่าไล่มีมีอะไรไปนะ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 မဟုတ်ဖို့ပါတပွဲသေးလားလဲမဟုတ်ပါဘူးကိုနှစ်ပွဲပါနော်ကာစီယာကာစီယာတကမ်းပြည်တဲ့သူတွေကိုတဲ့မလှင့်ခိုင်းပါနဲ့ကိုရင်ကိုရေးမနောက်ပါနဲ့လို့ဟာဒါပဲကျောင်းမောတက်တော့ကမြောင်းလိုက်တော့ဒီနေ့သိရှိလို့ရှိတယ်ဟိုဟုတ်ပါရတယ်ပြောတယ်ပြောတာမဟုတ်လားဆွဲလာဟုတ်ပါဘူးတော်တက်တိုက်တယ်တော်တက်ပဲနာဦးဝေးပါလေ
အမကတော့ဖိုက်ဟုတ်ပါဒီထဲမတရားအလောင်းလို့နိုင်ရဘောဟောမကောင်းလားဒီမှာဘာပြပြောရလို့ဘောမဲတော့ဒါကတော့ဒီဝရီယာလုံးလို့ရတယ်ဆိုတော့ပိုင်လာကြောင်းမှာပါဟုတ်ကဲ့ဟောပါသာလိုက်ဘာပါပါတန်းရလို့ရတယ်ဘာလို့တော့ဘယ်လိုလဲဘာလို့ပြောတာဟုတ်တယ်ဆက်ရှိပြီလားตัวปฐมวันตัวปฐมวันเดี๋ยวต้องมาโอเคสิปฐมวัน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 
ကျိုးတော့ကျိုးတယ်ဗျာဒါပေမဲ့သုံးလို့ရရေရိုးတော့မဟုတ်ဘူးကွာကောင်းတယ်ဒီမှာဟာလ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 ာ
ကဲကဲဒီထိုးရတယ်ဘူချင်းဝင်းအောင်ကျန်ရတယ်နန်းဟောတက်ဟောတက်လောပါတယ်နော်ဆယ်ပဲဟုတ်ပါဒီမတ်တွေကကြိုးလို့မရသေးပါဘူးနော်အောင်ရကိုရည်ရောက်ပြီကဲကိုကပလူစားပေးပါဘူးအဆောင်ရတယ်ဆောင်ရတယ်ဘူးလောတယ်နော်ဝင်မရအပြီးဆုံးနေတာဟာရီနမ်းထောင်ပါနဲ့လို့ခေါ်လို့ပြန်လာပါဟုတ်ပါဟုတ်ပါเซเว่นตะลงปีเลยดิโอเคป่ะตะลงปีเลยป่ะนัมเบอร์3ดอลลาร์อยู่ป่ะโปรเมกูได้อ่ะเฮ้ยโอเคป่ะยีโบไม่มีลูกป่ะเนาะยีแม่เฉยนี่ไม่มีเลยลูกป่ะดูดิยอดบวยก็รอมีเอายีไปป่ะเนาะกูรอเจอไปด้วยอายเจลูกดิบาเด้อမကတော့8ဟုတ်ပါဟုတ်တယ်မဟုတ်ဘူးကဲမကတော့ဟေး8ဟုတ်ရောက်နေပါပြီနော်မပေါ့နဲ့တယောက်နဲ့ဟုတ်ပြီလားဘယ်လိုဘယ်လိုရောက်ရလဲဘယ်လိုရောက်လဲဘယ်လိုရောက်လဲပလေးကမှတော့တော့ဒီကွဲမှာဘာလဲတိုက်တော့မတိုက်ဘူးလေဟိုမှာမဲမပြန်နိုင်ဘူးဘယ်လိုတိုက်ရလဲဘယ်လိုတိုက်ရလဲဘယ်လိုတော့လူတိုင်းလူတိုင်းဘယ်လိုပါလဲလူတိုင်းเอ้ยဟုတ်ပါแม่เอ้ยဟုတ်ပါอาเป้นี่เดอโกเดဟုတ်เว้ยเจ๊ดูยายติมาเดโหกูอาเป้เดด้วยโอเคပါกูจ่าชื่อโหไฮไลท์ပါดูโลเคชั่นปุ๊บไปเลยပါมั้ยเนาะแม่ก็တော့ไนท์ဟုတ်ပါဘာလို့ဝိရှင်းပူလာအလင်းချတာရေလို့ပြေးပါပေးပါလင်းချတာပါတယ်နော်ဟုတ်ကဲ့ပါဗျာဝေတို့နည်းနည်းလေးဖယ်ပေးပါဦးလို့ဝေတို့ဆိုင်နေပြီလေလိုက်လွင်နေပုံအောင်ဘူးဘုခွေးနည်းနည်းတော့ဖယ်ပေးပါလို့မတွေ့ရလို့ဟေးဟိုနားလေဖယ်ပေးကြပါလို့ဆိုဆိုလဲနိုင်ဟုတ်ပါနော်အမှတ်ကတော့ကဲကဲပါလေအလာကပလူလို့ဗေနာကောတဲလို့ဗေနာပလူလာလို့အာလို့ဘာပလူလာလို့အာလာကပလူအမတ်လက်ပေါ်ပေါ့ဟုတ်ဟုတ်ပါကက်ကြီးစကြီးကအဲ့လောက်မဟုတ်ဘူးလေဟုတ်ပါတယ်ကိုရေသူခေါင်းအစုံချက်ကြံတော့ดูแลตลอดค่ํามาเนาะดีแม่เลยก้องก้องมาเลยชื่อเหรอครับโหไม่อยู่แล้วชื่อเหรอ
你呀，喂，你呀，你那个是哪几部？跑这边来，六十来，六十来。这个里没看见吧？不，好你妈的，没看。兄弟们，都过去吧。回家，回家。回家，回家。给马哥罗，你娃嘞，我们叫你来啦，好给吧，哥。这个不老嘞，这不会倒着炒嘛？喏，那不会是喽，那倒着炒不？马哥罗，都好吧？完好了，完好了，马哥罗完好吧？好嘛嘞！哎呀，南武呀！你们干的好玩吧？连下来吧，来喏，好玩吧？龟龟龟，奶奶老陪你吧的。我这在哪里？妈怪死了你头要去多吧你头过这路。你下来不不急 ,OK, 就那加些油里吧你头。你下来。We are我这都奶娃吧的，六个不溜溜小娃吧的呢，乖娃嘛小娃吧的，就那来吃的吧，我们呢。